ယုတ်လေကြောင်းခီးစဉ်ဖြတ်သိမ်းမှုကိုတုံ့ပြန်နေနေနဲ့အမေရိကကတရုတ်ကိုခီးစဉ်29ခုစိုင်းငံ့လိုက်ပါတယ်။ကိုဗစ်ဖြစ်မှုကြောင့်အမေရိကန်လေကြောင်းလိုင်းခီးစဉ်ချုပ်ကိုစိုင်းငံ့ထားတဲ့တရုတ်အစိုးရရဲ့တုံ့ပြန်ချက်ကိုပြန်လည်တုံ့ပြန်နေနေတဲ့တရုတ်လေကြောင်းလိုင်း၄ခုရဲ့အမေရိကမှတရုတ်ကိုပြန်သန်းမဲ့ခီးစဉ်29ခုကိုစိုင်းငံ့ထားမယ်လို့အမေရိကန်အစိုးရကဩဂုတ်26
ဆက်နေမှာငရဲနေမှာ20ရက်နေဒီခီးစဉ်နေပါဝင်ပါတယ်အမေရိကသတင်းပို့ဆောင်ရေးဌာနUSDOT ဟာဒေတာအဲလိုင်းနဲ့ယူနိုက်တက်အဲလိုင်းတို့ပါဝင်အမေရိကမှာတရုတ်ကိုသွားမဲ့လေကြောင်းခီးစဉ်28ခုကိုဖျက်သိမ်းလိုက်ကြောင်းဖော်ပြခဲ့ပါတယ်ဆိုင်ငံ့ထားမှုတွေမှာလော့အန်ဂျယ်လစ်မှာတရုတ်နိုင်ငံကိုပြန်သမ်းမဲ့လေယာဉ်19စီးနဲ့နယူးယောက်မှာပြန်သမ်းမဲ့ချိုင်းနာအစ္စတန်လေကြောင်းခီးစ
ကိုဗစ်ကူးစက်ခံရတဲ့ခရီးသည်ဟာစုစုပေါင်း400ခန့်ရရှိပါတယ်။လက်ရှိခရီးစဉ်ကိုဒီကြိမ်ရနာမှာဖြစ်ပြီးရှေ့ရခန့်ရရှိပါကခရီးစဉ်နှစ်ခုကိုရပ်ဆိုင်မှာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးအမေရိကဘက်မှတရုတ်ရဲ့စီမင်းတွေဟာတရားမျှတမှုမရှိကြောင်းအကြံဉာဏ်ကန့်ကွက်ခဲ့ပြီးဖြစ်တယ်ဆိုပါတယ်။အကြောင်းဟာအမေရိကဘက်ကလေယာဉ်ပေါ်မှာတက်မီစစ်ဆေးရမှာကိုဗ
American Baga Covid Sedane, Tio Baga Covid Seda, Tina Kujalema, Rachel Muji Kuro Shine Bipibare, Kayoga Satin Grega, Pijina Washington, Noha, Lee John with some Hunda Patabi, Sagasi Tony Rapibare, Sanwai Gale, the Ubuzon Yi Tanaha, Tio Yam American Lee John Keys in Lizard Legu Pitting like Depo, Tio Lee John and Legu Yam American Martyr Go Lee John Keys in Lizard Legu Yasajine, Dompian Kibare. Pijinha United Lee John Line Legu Po. Arikanta Chere Chamakaraja, Natana Ogo Lagale, Tio Lijon Lima, Keys in Ligu are Key the Liza Yano, that Tembo, Liba Jack and the Kebari,